ရှောင်းဟောဟာဖျားနာနေတဲ့မိခင်အတွက်ဆေးပိုးရှာဖို့ကြံရမရဖြစ်ပြီးလက်ထဲမှာရှိတဲ့ကြီးပြားအနေငယ်နဲ့လောင်းကစားရုံကိုကန်ဆန်းဖို့ရောက်လာခဲ့ပါတယ်။ဒါပေမဲ့လုံုံကြီးတွေရဲ့တွန်းထုတ်မှုကြောင့်ခေါင်းနဲ့နိုင်ရန်နဲ့စောင့်မိပြီးတတိလက်သွားစင်မှာပဲသူ့ရဲ့နဖူးကထွက်လာတဲ့သွေးတွေကလောင်းကစားပရင် gambling king ရဲ့ဝိညာဉ်ပိတ်လောင်ထားတဲ့တကြိတ်ခနိုင်မှုကိုပွင့်သွားစေခဲ့ပါတယ်။အဲ့ဒီဝိညာဉ်ကရှောင်းဟော့ကိုအရာအားလုံးကိုဖောက်ထွင်းမြင်နိုင်တဲ့ဓာတ်မှန်မျက်လုံး X-ray vision နဲ့လောင်းကစားပညာရက်တွေကိုအမွေပေးလိုက်ပါတော့တယ်။တတိယလာတဲ့ရှောင်းဟော့ဟာသူ့ရဲ့မျက်လုံးကိုစမ်းသပ်ကြည့်တဲ့အခါအန်စာတုံးခွက်ထဲကအမှတ်တွေကိုအကုန်မြင်နေရပါတယ်။သူဟာကြီးပြားတပြားတည်းနဲ့စကစားပြီးအန်စာတုံးအမှတ်တွေကိုသူ့စိတ်နဲ့ပြောင်းလဲပစ်လိုက်ရာတနာရီမဖြစ်ခင်မှာပဲငွေတင်းက10ပြားအထိနိုင်သွားပါတယ်။ဒီအခြေအနေကိုလောင်းကစားရုံမန်နေဂျာကတတိထားမိသွားပြီးရှောင်းဟော့ကိုကိုယ်တိုင်ရင်ဆိုင်ဖို့ထွက်လာပါတယ်။မန်နေဂျာကအန်စာတုံး3လုံးစလုံး6ခဏကြီးပဲထွက်တဲ့ဘုံလက်ပတ်ကိုလောင်းရင်တစ်စိတ်လောင်း50ပေးမယ်လို့ကမ်းလှမ်းပါတယ်။မိရင်ဖြစ်သူရဲ့စေဘူး50လူချင်တာကြောင့်ရှောင်းဟော့ကသူ့မှာရှိတဲ့မြတ်10ပြားလုံးကိုပုံအော်လောင်းလိုက်ပါတယ်။မန်နေဂျာကလက်လှည့်ပညာနဲ့6တလုံးမှမထွက်အောင်လုပ်ခဲ့ပေမဲ့ရှောင်းဟော့ကသူ့ရဲ့စိတ်ဆွမ်းအားကိုသုံးပြီး6 3လုံးဖြစ်အောင်ပြောင်းလိုက်တာကြောင့်ငွေ50ကိုနိုင်သွားပါတော့တယ်။ရှောင်းဟော့ကပတ်စံရရချင်းအိမ်ပြန်ပြီးမိခင်ကိုစေကူပေးပေမဲ့ဆရာဝန်ကယောဂကျွမ်းနေပြီဖြစ်လို့ငွေ100အထိလိုအပ်မယ်လို့ပြောပါတယ်။ဒီအချိန်မှာပဲလောင်ကစားရုံပိုင်ရှင်အမျိုးသမီးချောလေးကရှောင်းဟော့ရဲ့ထူးခြားတဲ့စွမ်းရည်ကိုသိချင်တာကြောင့်သူ့အိမ်ကိုလူလွှတ်ပြီးဖိတ်ခေါ်လိုက်ပါတယ်။ဒုတိယအချိန်ရောက်လာတဲ့အခါမှာတော့ရှောင်းဟော့ဟာလောင်ကစားရုံပိုင်ရှင်အမျိုးသမီးနဲ့ဖဲကစားနီးဘိုက်ကိုရှင်ကစားရပါတယ်။ရှောင်းဟော့ကကစားနီးတော့မသိတယ်လို့ဟန်ဆောင်ထားပေမဲ့တကယ်တော့သူ့ရဲ့ဓာတ်မှန်မျက်လုံးနဲ့ဖဲချအားလုံးကိုဖောက်မြင်နေရပါတယ်။အမျိုးသမီးကရှောင်းဟော့ကိုအယုံသွင်းဖို့အတွက်အစပိုင်းမှာတမင်ရှုံးပေးပြီးပတ်စံတွေအများကြီးပုံအောလောင်းလာအောင်ဆွဲဆောင်နေတာကိုရှောင်းဟော့ကရိပ်မိသွားပါတယ်။ရှောင်းဟော့ကလည်းတစ်ဖက်လူရဲ့အကြံကိုတီးတီးကြီးနဲ့ပဲမင်းငါ့ကိုတမင်နိုင်အောင်ပေးနေတာပဲ။ကောင်းပြီလေငါလည်းမင်းနဲ့တူလိုက်ကစားပေးရတာပေါ့ဆိုပြီးဆက်လက်ရင်ဆိုင်ဖို့ပြင်ဆင်လိုက်ပါတော့တယ်